မိဂါမျိုးကကေဇေးရေးစကန်တွေမှာစားနပ်ရိက္ခာအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။စောနံသတင်းပေးဝူတာပါခင်ဗျာ။မိတီလာမျိုးကကေဇေးရေးစကန်တွေမှာစားနပ်ရိက္ခာတွေမရတာတုံးလာကြသွားပြီဖြစ်ပြီးရေးအခက်ခဲနဲ့အစားစရာအခက်ခဲတွေနဲ့ရင်ဆိုင်နေရတာပါ။အဲတော့ဒီတိုင်းမှာကျွန်တော်တို့လက်လုပ်လက်စားဆိုတော့နေကင်းပိုင်းကထွက်ရှာတာပါ။ရာလေးနဲ့စားနေ။ရိက္ခာမပြီးတာတော့တုံးလာပြည့်သွားပြီ။အရင်တော့ရိက္ခာပေးရပြီလေရှင့်။စားနပ်ကကမ္ဘာစားနပ်ရိက္ခာပါရှင့်။ဟာရောဒီကနေရတာဆင်းပြီးပါတယ်ဒီကကျောင်းလာနေတော့တက်အောင်နေရတာပေါ့အဲ့လိုနည်းနည်းရေးခက်ခဲမိခက်ခဲဖြစ်တယ်ဆန်တို့စီတို့တော့ခက်ခဲသွားတာပေါ့ကျမတို့ကလည်းတော်သေးတာပေါ့တချို့ဆိုကျွန်တော်ကဆင်းမပြေကြဘူးအဲ့တနေ့ကတည်းကလေတခုနှစ်ခုပဲချက်တဲ့လူတွေလည်းရှိတယ်မိတိလာမျိုးမှာကဲဆေးရေးစခန်းလေးခုကျန်ရှိနေပြီးကဲဆေးရေးစခန်းတွေမှာအိမ်နောက်စု120ကျော်နဲ့လူဦးရေ3200ကျော်ခလုံနေရဆဲဖြစ်ပါတယ်စားတောက်ရိတ်ခါပဲအဆင်မပြေတာပဲရှိပါတယ်ကျန်တဲ့အခက်ခဲကတော့အဆင်ပြေပါတယ်စားရေးတောက်ရေးတော့ချားပွေစားတာတည်တဲ့အတိုင်းဒီလိုမျိုးဖြစ်သွားလိုက်တော့ညနေသွားတာညသွားလာတာကျောင်းသားနဲ့မြင်းလဲကနဲ့ဆိုတော့အဲ့လိုမျိုးပါပဲဒီမဲ့နေရတာတော့သူ့အနေနဲ့သူအဆင်ပြေပါတယ်သွားရေးလာရေးနဲ့ဒီကျောင်းသားလေးတွေအဲ့လိုပါပဲကျောင်းသား3ယောက်လောက်ရှိတာဆိုတော့မပြေပြေတလို့ပဲပြေအောင်လုပ်နေရတာပေါ့စားရေးတောက်ရေးချားပွေစားတာပဲအဆင်မပြေဖြစ်နေတာပေါ့ပေါ်ဘူးရိတ်ခါပြရတော့နည်းနည်းကြက်တော့ပေါ့ဝိုင်းတော့ပေးပြီးဝင်းရနေပြတော့ခတ်ပြီးဟုတ်သွားပေါ်လေဟိုကလည်းဝါဆယ်လုံးဝတော့မရှိဘူးကြားတယ်အဲ့လိုဖြစ်နေတယ်လောက်ကလည်းမလုံနိုင်ကြားတယ်2013ခုနှစ်မတ်လ20ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့မိတိလာမျိုးပြိပခဟာအခုဆိုရင်နှစ်နှစ်နီးပါးရှိသွားပေမဲ့ကယ်ဆယ်ရေးစခန်းတွေမှာနေထိုင်နေကြတဲ့ဒုက္ခသည်တွေအနေနဲ့ကတော့မိမိနေရာမှာပြန်လည်နေထိုင်နိုင်ခြင်းမရှိသေးပါဘူးကျွန်မစောနှမ်းပါ